ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါကိုကြီးတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်ဒီ season အားဆိုရင်တော့ကန္နာအပီပီမှာရှိတဲ့အောင်မြင်နေတဲ့သူတွေကိုဖိတ်ခေါ်ဆွေးနွေးသွားမှာဖြစ်ပြီးတော့ပါဝင်ဆွေးနွေးသွားမဲ့သူတွေရဲ့ဘဝအတွေ့အကြုံရင်ဆိုင်ခဲ့ရတဲ့အခက်အခဲတွေနဲ့အတူဤပညာဆိုင်ရာဘဟုတုတရပွဲအကြောင်းအရာတွေကိုအစင်မပြတ်တင်ဆက်ထုတ်လွှင့်ပေးသွားမှာပဲဖြစ်ပါတယ်ကြည့်ရှုသူမိတ်ဆွေတွေအတွက် DAC စီစဉ်ကနေဘဟုတုတကောင်းတွေအသွေးအမြင်အသစ်တွေရရှိပိုင်ဆိုင်နိုင်စေဖို့ရည်ရွယ်ထားတာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီအစီအစဉ်ကိုအစင်မပြတ်စောင့်ကြည့်ပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ။မင်္ဂလာပါ။ကျွန်တော်တို့ကဗမာစကားတွေပြောကြတယ်လေ။ဗမာတွေကိုဒါမဲ့ကျွန်တော်တို့မတတ်တဲ့အင်္ဂလိပ်စာကိုသင်ချင်ကြတယ်။ဒါမဲ့အမေရိကန်မြေမှာကြတော့အင်္ဂလိပ်စာတတ်ကြတယ်ဗမာစာကိုသင်ကျင်ကြတယ်အဲ့ဒါမျိုးကိုမိတ်ဆက်ပြီးနေတဲ့မြန်မာပြည်ရဲ့ကိုစားမြန်မာဂုံလိုဆောင်နေတဲ့ကဘာမာနာမည်ကြီးဘာကလေးတက်ကတော်ကမြန်မာစာကတိကကိုခဲနဲ့ဝေါ်နဲ့မိတ်ဆက်ပြီးချင်ပါတယ်ဆရာခဲနဲ့ဟုတ်ကဲ့အာမင်္ဂလာပါခင်ဗျာတွေ့တာအများကြီးဝမ်းသာပါတယ်အများကြီးဝမ်းသာပါတယ်အမြမဂုံဆောင်ကဘာနာမည်ကြီးဆိုတာတော့နည်းနည်းလေးဟိုမဟုတ်ကျွန်တော်နည်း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 ပို့ပြောလာတာမရဘူးဟုတ်ကဲ့လုံးဝမလျှော့နိုင်ဘူးကောင်းပြီကောင်းပြီတို့အဲ့တော့ဟုတ်ကဲ့အခုဒီမှာကနောက်တယောက်မိတ်ဆက်ပြီးချင်တာတော့ကိုချော်ဆိုးဟုတ်ကဲ့ဆိုးကဒီအလုံးမင်္ဂလာပါဒီ San Francisco ဒေသမြေမြန်မာ Community Center မှာသူကအဓိကဟိုចောင်းသားဘွားတွေကလုံးခဲ့ပြီးတော့အခုအားလုံးကိုလူငယ်တွေကိုပြန်ပြီးတော့လက်တွဲခေါ်နေတဲ့ပရဟိတသမားပေါ့ဟုတ်ကဲ့ပါမင်္ဂလာပါအားလုံးတွေ့ရတာဝမ်းသာပါတယ်โอเคအခုကမိုက်ကိုတော့အဓိကပြင်နိုင်ဖြည့်ပေးမယ်ဆရာကဲနေဝေါ်ကိုမိုက်ပေးထားမယ်နော်ကောင်းပြီခင်ဗျာရပါတယ်ရပါတယ်အတော့ဟုတ်ကဲ့ဟိုထိတ်ဆုံးနေတဲ့ဒီနေ့ကျွန်တော်ကိုဟုတ်ကဲ့ကျွန်တော်နဲ့ကိုကျော်ကျော်ဆိုးကိုဒီကိုကဲနေဝေါ်တင်တဲ့ဒီမြန်မာတင်နန်းကိုလာခွင့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါဟုတ်ပါတယ်ဟုတ်ကဲ့ကျွန်တော်ကလည်းဒီလိုဟိုဒေသခံမြန်မာမိတ်ဆွေတွေကိုအတန်းနဲ့မကြာခဏဖိတ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ចောင်းသားတွေကျွန်တော်ပြောတဲ့လေတန်းနေပဲကြားဘူးလို့ရှိရင်တကယ်ပြင်ပလောကမှာမြန်မာတွေနဲ့ဆက်ဆံတဲ့အခါမှာလေတန်းမျိုးစုံနဲ့တွေ့လာတဲ့အခါမှာမဖြေတတ်တာတွေနားမလည်တာတွေနားထောင်လိုက်လို့ရှိရင်မရှင်းတာတွေမရှိစေချင်ဘူးဗျဒါကြောင့်ကျွန်တော်မကြာခဏတခြားလူတွေကိုအတန်းထဲမှာလာပြီးတော့စကားပြောပါလို့ကျွန်တော်အမြဲတမ်းဖိတ်တယ်ဒါကြောင့်ကိုညင်ညီနဲ့ကိုကျော်ကျော်စိုးအခုလိုလာနိုင်တဲ့အတွက်ကျွန်တော်လည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ခုနအတန်းထဲရောက်ခဲ့တယ်အတန်းထဲမှာစာတင်တာ9ရောက်တော့ကျော်စိုး9ရောက်ရှိကြလို့ပေါ့9ရောက်ရှိကြလို့ဒီနေ့ကျွန်တော်အစ6ရောက်တွေ့တယ်နောက်အမေရိကန်မလေးတယောက်ထပ်ရောက်လာတယ်9ရောက်ဟုတ်တယ်ဟုတ်တယ်အဲ့ဒီထဲမှာမြန်မာမိသားစုကပေါက်ဖွားတာဘယ်နှယောက်ပါလဲဒီ native american တဲကဟုတ်ကဲ့စာလုပ်ထားတဲ့ចောင်းသားကဘယ်နှယောက်ရှိတယ်ဟုတ်ကဲ့ဟိုဒီမှာဒီBerkeley ရဲ့ចောင်းရဲ့အသုံးနှုံးနဲ့ပြောရမှာဆိုလို့ရှိရင် heritage student လို့ခေါ်လာတာနော် heritage student ဆိုတော့ဒီចောင်းသားတွေကသူတို့လေ့လာနေတဲ့ဘာသာစကားကိုမိခင်ဘာသာစကားအနေနဲ့မပြောနိုင်တော့လည်းပဲသူတို့မိသားစုထဲမှာဒီလိုဘာသာစကားမျိုးသုံးနေတာကိုသုံးနေတဲ့လူတွေရှိတဲ့အတွက်ဒီဘာသာစကားကိုတော့နည်းနည်းတော့နားယူပါတယ်ဒီလိုចောင်းသားမျိုးတွေကို heritage students လို့ခေါ်တယ်ကျွန်တော်တန်းထဲမှာ heritage students က4ယောက်လောက်ရှိတယ်ခင်ဗျတိုးတော်လည်းပဲသူတို့မြန်မာစကားကျွမ်းကျင်ပုံကျွမ်းကျင်တဲ့မြန်မာစကားအရေးချင်းကတော့နည်းနည်းလေးကွာတယ်တချို့တွေကကောင်းကောင်းပြောတတ်တယ်တချို့တွေကျတော့ပြောလို့ရှိရင်နည်းနည်းထိတ်ထိတ်ငေါငေါပြောတတ်တယ်ဒါပေမဲ့ရေးသားကျတော့အလုံးလိုလိုကကြီးကနေစားရတဲ့ပုံစံမျိုးဗျအဲ့တော့ကိုခဲနဲ့ပြောချင်တာကသူတို့အိမ်မှာတော့ဗမာလိုပြောတယ်ပေါ့ဟုတ်တယ်ဟုတ်တယ်အဲ့တော့ဗမာလိုပြောတဲ့ရတဲ့သူတို့ဒီအကြောင်းကိုဘာလာလောက်တာပုံမလလင်ပြောရမယ်ဆိုရင်တော့တချို့အကြောင်းသားတွေလည်းနော်သူတို့ကမြန်မာလိုပြောတတ်တဲ့အတွက်မြန်မာတန်းသွားတက်လို့ရှိရင်အမှတ်တော့လွယ်လွယ်ရမယ်အမှတ်မြင့်မြင့်ရမယ်ဆိုပြီးတော့လာတဲ့အကြောင်းသားတွေရှိတယ်မြန်မာတွေကိုကျွန်တော်နားလျော်ရှိပြီလား unit သွားယူတာလွယ်လွယ်နဲ့ရတယ်လွယ်လွယ်နဲ့ဟိုဟိုတိတ်ခက်ခက်ကဲစူးစမ်းစရာမလိုပဲနဲ့အမှတ်အေးရမယ်ဆိုတော့ဒါမညာတမ်းပြောတာဒါမညာတမ်းပြောဒါပေမဲ့တကယ်တော့မဖြစ်ဘူးဗျဘာဖြစ်လို့လဲဆိုတော့စာရေးသားတွေမှာစပြီးတော့တင်လာပြီဆိုလို့ရှိရင်သူတို့ချက်ချင်းသဘောပေါက်သွားတယ်သိတယ်မလားပြောတတ်တော့လဲပဲအတန်တွက်ကိုမှီခုံပြီးတော့စလုံးပေါင်းပေါင်းလို့ရှိရင်ဟိုတလွဲတွေဖြစ်တာတွေတော်တော်များတယ်ဟုတ်ဥမာတက်ကြဆိုလို့ရှိရင်ရေးလို့ရှိရင်တက်ကြလို့ရေးရမယ်တို့တော်လည်းပဲသူတို့ကြားမှုတဲ့အတန်တကြဆိုတော့တကြလို့ပေါင်းလိုက်လို့ရှိရင်မှားပါအောင်နော်ဖျားဆိုလို့ရှိရင်သူတို့
ပေါက်ထုတ်နဲ့ရေးလိုက်လို့ရှိရင်မှားသွားအောင်ဘာဖြစ်လို့လဲဆိုတော့တကယ်ပေါင်းရမှာဘူးရလို့ပေါင်းအောင်ဒီလိုဟာမျိုးတွေသူတို့ကြုံလာတဲ့အခါကျတော့ဟာငါအေးတော့လုံးလုံးနဲ့မရအောင်ဆိုပြီးတော့ချက်ချင်းသဘောပေါက်သွားအောင်အဲ့ဒီအချိန်ကျတော့သူတို့ကစကပြောကသူတို့ထင်သလိုဖြစ်တယ်စာကထင်သလိုမဖြစ်ဘူးဆိုတော့သူတို့နားလဲသွားတာပေါ့နားလဲဟုတ်တယ်ဟုတ်တယ်သို့တော်လည်းပဲကျွန်တော်ကဟိုသဘောကျတာကျွန်တော်အကြောင်းသားနှမျိုးစလုံးရှိတာသဘောကျတယ်ဟို American အကြောင်းသားအကြောင်းသူတွေရှိရင်ကျွန်တော်မြန်မာ heritage student တွေနဲ့တွဲပေးတယ်ဘာလို့ဆိုတော့မြန်မာ heritage student တွေက American အကြောင်းသားအကြောင်းသူတွေကိုအတန်တွဲမှအောင်အကူအညီထောက်ကူပေးနိုင်တယ်Okay. အဲ့တော့ American ကျောင်းသားကျောင်းသူတွေကိုကျွန်တော်ဟိုနေ့တစ်ချိန်လုံးသင်ပေးစရာမလိုဘဲနဲ့ American ကျောင်းသားကျောင်းသူတွေက heritage student တွေပြောတဲ့လေသံကိုအတုခိုးပြီးတော့သူတို့တို့အတန်တွက်မှန်လာတတ်တယ်ဆိုတော့အဲ့ဒါကောင်းတယ်ကျွန်တော်အတန်တန်းနဲ့မှအဲ့လိုကျောင်းသားမျိုးနှမျိုးလုံးရှိရင်ကျွန်တော်တို့အဆင်ပြေတယ်โอเคကိုချောစိုးတို့ကုလကူညီပါအောင်ဟုတ်ကဲ့ကိုချောချောစိုးဖုန်းနဲ့ကျွန်တော် live ကိုဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ဒီကနေကျွန်တော်တို့ပုံမြင်ရအခုကျွန်တော်တို့ကကင်မရာကိုမမြင်ရအောင်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့ဟို silent လေးပိတ်ထားလိုက်ပေါ့နော်ဟုတ်ပြီဆက်လိုက်မယ်အဲ့လိုဆိုရင်ကျွန်တော်တို့က monitor လို့တယ်ဒီမှာကျွန်တော်တို့ပြောတယ်ကျွန်တော်တို့ကမမြင်ရဘူးဟုတ်ကျွန်တော်ကဟိုမှာချထားကျွန်တော်တို့ဘာပြောလဲဆိုတော့ကျွန်တော်မမြင်ရအောင်တော့အခုက live လား live ဟုတ်တယ်ဟုတ်လားသူတို့မိခွန်းနဲ့တက်လာလဲကျွန်တော်တို့ဖြည့်လို့ရဖြည့်ခင်ရပါဘူးနော်ဟုတ်ကဲ့ဟုတ်တယ်အဲ့တော့အခုမှစတော့တို့တွေအဲ့ရထားကြတော့ပြီးတော့ဗမာပြည်ကတဲ့ရင်ကျလာပြင်းနေဟုတ်ကဲ့တကယ်နေသူနေမြတ်ပေါ့နော်နေသူနေမြတ်ပေါ့ဟုတ်ပါတယ်ဟုတ်ပါဟုတ်ပါအဲ့ဒါနဲ့ဟိုဆရာကန်းတော်ဝန်ကအတန်းထဲမှာဟုတ်ဟိုဗီဒီယိုစခရစ်လေးတွေဖွင့်ပြတာကျွန်တော်လည်းကြည့်ရတယ်ဟုတ်တယ်အဲ့အတိပယ်ကဗမာလိုပြောတယ်မင်းတို့နားထောင်အောက်မှာအင်္ဂလိပ်လိုစာတန်းထိုးထားတယ်ဟုတ်တယ်အဲ့ဒါကတင်မုံတင်ကြီးကသူတို့အတွက်ကိုဘယ်လောက်ထိရောက်ခဲ့လဲဗျာကျွန်တော်တခါလေဗီဒီယိုသုံးဖြစ်တာဘာဖြစ်လို့လဲဆိုတော့ကျွန်တော်စဉ်းစားတယ်ဗျတကယ်လို့များဟိုသရာသင်ကျင်လို့မဖြစ်ဖြစ်အောင်ရေးသားထားတဲ့ဝါကျမျိုးနဲ့ဆိုလို့ရှိရင်တခါလေသဘာဝမကြောက်ဘူးเนาะသရာသင်လို့တော့ရတယ်သူတို့ပြင်ပလောကမှာဒီလိုဝါကျမျိုးလူတွေဘယ်သူမှမပြောကြဘူးဟုတ်ကဲ့အတုံးတော်လည်းပဲကျွန်တော်ဗီဒီယိုသုံးတဲ့ခါကျတော့ဥမာဗီဒီယိုဟိုနဲ့ဥရီတို Telenor Telephone ကြော်ညာဗီဒီယိုတို့เนาะအစားသောက်ဆိုင်ကြော်ညာဗီဒီယိုတို့သုံးတဲ့ခါကျတော့ဒီဗီဒီယိုတွေကလူတွေသုံးတဲ့အသုံးနှုန်းကတကယ်ကိုပြင်ပလောကမှာလူတွေသုံးနှုန်းနေတဲ့သုံးနေတဲ့နေ့စဉ်စကားမျိုးဟုတ်တယ်ဟုတ်နေ့စဉ်စကားမျိုးနောက်သိခက်တဲ့စကားမျိုးတွေလည်းမဟုတ်ဘူးเนาะအစားအသောက်အကြောင်းပြောတယ်ဟိုနေရာထိုင်ခင်းနေအကြောင်းပြောတယ်ဟိုသူတို့လဲပတ်နေတဲ့နေရာတွေအကြောင်းပြောတယ်ဆိုတော့ဒါတွေတော်တော်လေးသုံးရတာသုံးရတာအဆင်ပြေတယ်လို့ကျွန်တော်ထင်တယ်သုံးရတာအဆင်ပြေအဲ့တော့အဲ့လိုဗီဒီယိုမျိုးသုံးမယ်ဆိုလို့ရှိရင်ဟိုတကယ်သဘာဝကျတဲ့စကားမျိုးအသုံးနှုံးမျိုးဝေါ်ဟာရာမျိုးတင်နေတာပို့ပြီးတော့တင်နေတဲ့ပုံစံဖြစ်သွားတာပေါ့လေဥပမာတကယ်လို့မြောင်ကျွန်တော်ကဟိုနဲ့သဒ္ဓါတင်ခြင်းလို့ဒီနေ့သဒ္ဓါတင်ဖို့အတွက်တီးသန့်အဲ့ဒီသဒ္ဓါကိုဟိုပြသခြင်းလို့တမန်တကာကိုကြံဖန်ပြီးတော့ရေးသားထားတဲ့ဝါကျမျိုးဆိုလို့ရှိရင်တခါလေးဒီဝါကျမျိုးကပြမလောကတွေမှာလူတွေမပြောကြဘူးဟုတ်ကဲ့ဗျာဒါကြောင့်ကျွန်တော်ဗီဒီယိုတွေကိုတော်တော်များများသုံးပြတယ်အတန်းထဲမှာသူတို့ live နိုင်တဲ့အပေါ်မှာကိုခဲနဲ့ဝါအားရလားအားရပါတယ်တကယ်တော့ဟိုဗီဒီယိုကဘလို့ပဲခက်ဖြစ်နေပါစေဟိုကျွန်တော်အဲ့ဒီဗီဒီယိုသုံးပုံသုံးနည်းပုံမှာမူတည်တယ်နော်ဟိုဗီဒီယိုထဲမှာလူတွေကပြောတဲ့ဝါဟာရခက်ခဲနေလို့ရှိရင်ဝါဟာရအကြောင်းကျွန်တော်မမေးဘူးဗီဒီယိုနဲ့ပတ်သက်တဲ့အစားအသောက်တွေအကြောင်းကျွန်တော်မေးတယ်ဥပမာဗီဒီယိုထဲမှာနန်းကြီးတို့တွေ့လို့ရှိရင်သူတို့ဘာစားနေလဲကျွန်တော်မေးတယ်နော်ဟုတ်ကဲ့နောက်ဟိုဗီဒီယိုထဲမှာရွှေတကုံဖျားတွေ့လို့ရှိရင်သူတို့ဘယ်မှာလဲလို့ကျွန်တော်မေးတယ်ခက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 ်ကျွန်တော်မမေးဘူးဆိုတော့ဗီဒီယိုသုံးပုံသုံးနည်းကိုကျွန်တော်ចောင်းသားတွေရဲ့ဟိုအရေးအချင်းကိုကိုက်ပြီးတော့ညှိပြီးတော့ကျွန်တော်သုံးတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်နောက်တစ်ခုကအဲ့ဒီမှာဟိုကဗျာကိုတင်မယ်လို့ဆရာကန်းတော်ကလောက်လိုက်တဲ့အချိန်မှာဟုတ်ကဗျာကိုမိတ်ဆက်တဲ့ဗီဒီယိုစကရစ်တူတူလေးကိုတွေ့တယ်တွေ့တယ်ဟုတ်တယ်အဲ့ဒီမှာကဗျာဆရာကတော့ကျွန်တော်မမှတ်မိဘူးအဲ့ဒါလေးကိုဆရာဟိုဘသူတွေပါလဲဆိုတော့ပြောပြပေးဟုတ်ကဲ့ဒီစာအုပ်ရဲ့အကြောင်းလေးပါကျွန်တော်ပြောပြပေးအော်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့စာအုပ်ရဲ့အကြောင်းလေးဒီစာအုပ်ကတော့ Burma Story ဟုတ်ကဲ့ဟိုဘက်လေးထားသူတို့မြင်လို့ရအောင်ဟုတ်တယ်ဒီစာအုပ်ကတော့ Burma Story Book ပေါ့နော် Burma Story Book ကစာအုပ်တင်မဟုတ်ဘူးခင်ဗျာစာအုပ်နဲ့တွဲပက်ရုပ်ရှင်ရုပ်ရှင်တကားလည်းပါတယ်ဟို documentary ရုပ်ရှင်လို့ခေါ်မှာပေါ့နော်မတန်တင်ရုပ်ရှင်ပေါ့ documentary ရုပ်ရှင်ထဲမှာကဗျာဆရာတွေအမှုပညာသည်တွေက
သူတို့ကြပြားတွေအကြောင်းပြောပြတာတွေအများကြီးပါတယ်စာအုပ်ထဲမှာတော့ကျွန်တော်ဘာသာပြန်တဲ့ကြပြားဟို3 4ဘုတ်လောက်ပါတယ်ဗျဒါကြောင့်စာအုပ်ထုတ်ဝေသူကကျွန်တော်မြတ်တာလက်ဆောင်ဒီစာအုပ်တို့ပို့လိုက်တာပါဟိုကြပြားကိုသုံးပြီးတော့သင်တယ်ဆိုတော့ဒီနေ့အဲ့ဒီဗီဒီယိုထဲမှာတိုက်ဆိုင်ဆိုင်ကြပြားအတော်လေးတစ်ပုတ်အဲ့ဒီကြပြားဆရာရွတ်ထားတာကျွန်တော်သတိထားမိလိုက်လို့နော်ဟုတ်ကဲ့သတိထားမိလိုက်လို့အဲ့ဒီကြပြားစာသားကခမည်းကိုကျွန်တော်နည်းနည်းသိတယ်ကျွန်တော်ခမည်းလုံးမသိပါဘူးတဲ့။အော်အဲ့ဒါပဲလား။အဲ့ဒါပဲ။အဲ့စာကြောင်းလေးနှစ်ကြောင်းပဲ။အဲ့စာကြောင်းနှစ်ကြောင်းကိုကျွန်တော်ကယူပြီးတော့ကျွန်တော်နည်းနည်းသုံးပုံသုံးနည်းနဲ့လုံးသုံးပုံသုံးနည်း။အော်အဲ့ကြောင့်ကျွန်တော်ကထူးဆန်းနေတာ။ဟုတ်ကဲ့။ဒါမဲ့နည်းနည်းဆိုရင်နည်းနည်းဆိုသလောက်ဟုတ်ကဲ့။အတိတ်ပဲအထိရောက်နေတာ။ဒါကပြားရဲ့စာလုံးဖြစ်နေတာဟုတ်။ကပြားရဲ့စာလုံးတူတူနဲ့ထိရောက်တယ်။နောက်ပြီးတော့ဟိုနဲ့ခမားတို့ကျွန်တော်တို့တိတယ်လို့ဆိုတာတော့ចောင်းသားတွေအကုန်တိပြီးသားတိုးတော့လည်းပဲနည်းနည်းနဲ့လုံးကြတော့ဒီနေ့မှသူတို့အဲ့စကလုံးနှလုံး mix up ပေးလိုက်တာဆိုတော့ဒီနေ့ကြတော့ကိုညီညီတွေ့တဲ့အတိုင်းပဲတော့เนาะအဲ့စာသားကိုလေးလာပြီးတဲ့အခါမှာចောင်းသားတွေကိုကျွန်တော်သူတို့တိတယ်လို့၃ယောက်အကြောင်းပြောခိုင်းတယ်ညနော်ဟိုဒီပုတ်ကိုကျွန်တော်ကောင်းကောင်းသိတယ်ဒီပုတ်ကိုကျွန်တော်နည်းနည်းသိတယ်ဒီပုတ်ကိုတော့ကျွန်တော်လုံးမသိဘူးဟုတ်ကဲ့အဲ့လိုပြောတတ်သွားတာပေါ့เนาะအဲ့တော့ကြပြားလေးစာကြောင်းနှစ်ကြောင်းနဲ့အသုံးချပြီးတော့ဒီစာလုံး3လုံး3ပုံ3နည်းကိုကျွန်တော်သင်ပေးလိုက်ရတာပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကြားမြင်လိုက်တော့အယံဝမ်းတာတာဟုတ်ကဲ့လွယ်လွယ်လေးနဲ့သူတို့တစ်ချိန်လုံးတုံးလို့ရတာပေါ့เนาะရတယ်ဟုတ်ကဲ့ဒီနေ့အတန်းထဲကိုနောက်ကျမှဝင်လာတဲ့အဲ့ဒီဘိုးမလေးတယောက်ကဟုတ်ကဲ့မလစ်ဆာလို့ခေါ်ပါတယ်မလစ်ဆာမဟာဝိဇ္ဇာတင်တန်းမဟာဝိဇ္ဇာတန်းတက်နေတဲ့အကြောင်းသူပါအတူကအမေရိကန်နိုင်ငံသူပေါ့နော်ဟုတ်ကဲ့အတူကကြပြားဆရာဘာကြိုက်ဘသူကြိုက်လဲဆိုတော့ဆရာအောင်ချိန်နဲ့ဒီမှာပါတယ်ကွာအဲ့ဒါလေးကိုဝမ်းတာလို့ဟုတ်တယ်ဟုတ်တယ်ကိုယူဆရာပဲနော်သူလည်းသိတယ်နော်ကျန်တဲ့လူတွေအကုန်လုံးကကြပြားဆရာဆိုလို့ထာနာမည်ထားလိုက်ပါတော့ဗျာဒီနိုင်ငံရဲ့ကြပြားဆရာတွေသူတို့တည်ထားတဲ့အင်္ဂလိပ်နာမည်တွေပြောရတယ်အဲ့ဒီတယောက်ပြောကြတယ်ဆရာအောင်ချိန်ကိုကြိုက်တယ်ဆိုတော့ပြန်ပါခဲ့ပါနော်လေးဟုတ်တယ်ရှာရှာပါပါကျွန်တော်ရန်ကုန်ယူတယ်အဲ့ဒါဟုတ်ကဲ့ဟိုကျွန်တော်အတန်းထဲမှာတော်တော်များတစ်ခါလေးပေါ့နော်ဟိုအများတော့မဟုတ်ဘူးနှစ်တိုင်းဟိုတစ်ယောက်နှစ်ယောက်လောက်ကမြန်မာပြည်ရောက်ဖူးတဲ့လူတွေရှိတယ်ဒါမှမဟုတ်လည်းမြန်မာဟိုမြန်မာပြည်ကိုသွားကျင်တဲ့လူတွေရှိတယ်အဲ့တော့သူတို့ကအနေနဲ့များတော့မြန်မာပြည်အကြောင်းလေးလာထားကြတယ်ဒီအကြောင်းသူကကျတော့သူ့မဟာဝိဇ္ဇာစာတန်းကမြန်မာပြည်ရအမှုပညာသည်တွေအကြောင်းကိုလေးလာပြီးတော့ရေးရမယ်စာတန်းဆိုတော့ဒါကြောင့်သူကမြန်မာကြပြဆရာဆိုင်ဆရာပကြီးဆရာအတိုင်းဝိုင်းနဲ့သူကနည်းနည်းတော့ရင်းနှီးတယ်အနေနဲ့များတော့သူသိတယ်သူတို့အကြောင်းဒါကြောင့်ဆရာအောင်ချိန်အကြောင်းသူသိတာအဲ့ဒါအကြောင်းကိုဒီစာအုပ်ကိုကြည့်လိုက်တော့ဆရာအောင်ချင်းအကြောင်းကိုအင်္ဂလိပ်လိုပါရေးထားပြီးတော့သူတို့ဖတ်လို့ရတာပေါ့ပြီး biography ဆိုအထုပ်ပတ်တိတွေအကုန်ပါတယ်သူကပြားလေးတွေညီးလို့ရတယ်ဘာသာပြန်ထားတယ်ဘာသာပြန်ထားတယ်နှစ်ပါးသားရေးထားတယ်ဟုတ်ကဲ့ဒီဆရာအောင်ချင်းရဲ့ကြပြားတွေကတကယ်အနှစ်တွေပဲဟုတ်တယ်ဆိုတော့ကြပြားဆိုတဲ့အတိတ်ပဲအတိုင်းပဲအနှစ်လေးတခုကိုစွလိုက်တယ်လို့သူတို့တွေးလို့ရတယ်အဲ့ဒါသူတို့ကြိုက်တာဖြစ်တယ်သူတို့ကြိုက်တယ်ဟုတ်တယ်ဟုတ်တယ်တချို့ဆရာတွေကဗျာကြပြားဆိုလို့ရှိရင်ဟိုဥမာကျွန်တော်သင်တာအခြေခံနော်အခြေခံဆိုတော့ရှင်းရှင်းပြောရမယ်ဆိုလို့ရှိရင်ကာကြီးရေကအနေစားရတာပေါ့အခြေခံဆိုတော့တချို့ကအခြေခံចောင်းသားတွေကိုကြပြားသင်မယ်ဆိုလို့ရှိရင်မသင့်တော်ဘူးလို့တချို့ကထင်ကြတယ်ဘာလို့ကျွန်တော်ဖြတ်မိဘာလို့မသင့်တော်ဘူးလို့တို့ထင်တာထင်တာဗျာကြပြားဆိုတာဝေါ်ဟာရတွေက3ပုံ3နည်းက4နဲ့တယ်ရှုပ်ထွေးတယ်ဒီအခုမှမြန်မာစာဆလေးလာနေတဲ့ကျောင်းသူကျောင်းသားတွေကိုကြပြားချက်ချင်းသွားတင်ပေးလိုက်လို့ရှိရင်သူတို့ခေါင်းရှုပ်သွားမယ်နားမလဲထွက်သွားမယ်ဟာလားအတွေးခေါ်တယ်လို့အများအားဖြင့်တွေးကြတယ်လို့ဒါမှမဟုတ်ကျွန်တော်တွေးခေါ်အဲ့လိုမဟုတ်ဘူးဗျကြပြားထဲမှာစာသားတွေကိုစကလုံးနည်းနည်းနဲ့ရင်ထဲမှာထိထိရောက်ရောက်ဖြစ်အောင်ခန်းစားချက်ပေါ်လာနိုင်အောင်ရေးတတ်တဲ့ကြပြားဆရာတွေအမျိုးမျိုးအများကြီးရှိတယ်ဆိုတော့အဲ့လိုကြပြားဆရာတွေရဲ့စာသားတွေကိုကျွန်တော်ရှာရှာပြီးတော့ဖြစ်နိုင်လို့ရှိရင်အဲ့ဒီကြပြားစာသားတွေကိုတုံးတုံးပြီးတော့ကျွန်တော်သင်တယ်ဥမာဗျာဆရာတင်မိုးဟုတ်လူတိုင်းသိတဲ့လူတိုင်းသိတဲ့ကြပြားတူတူလေးနော်ဆေးလေးလဲတူနေလဲညို့ပြီးဆေးလေးလဲတူနေလဲတော့ဗောအဲ့စာကြောင်းနှစ်ကြောင်းလေးသုံးပြီးတော့ကျွန်တော်လဲသုံးပုံသုံးနည်းသင်လို့ရဟုတ်ဟုတ်နော်ဟိုနေတူညီတာနှစ်ခုကိုနှိုင်းချိန်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဆေးလေးလဲတူပြီးနေလဲညို့ပြီးအဲ့တော့လဲထည့်ပြီးတော့သုံးလို့ရတယ်ဆိုတော့အဲ့စာကြောင်းနှစ်ကြောင်းလေးနဲ့ကျွန်တော်
သုံးချပြီးတော့လဲသုံးပုံသုံးနေသင်ပေးတယ်အဲ့လိုပေါ့နော်သူတို့လည်းကြပြတကယ်နာမည်ကြီးအစားထိုးမရတဲ့ကြပြဆရာတယောက်ပညာရှင်တယောက်သူတို့တည်သွားတာပေါ့နော်ဒါပေါ့ဟုတ်ပါတယ်ဟုတ်ပါဟုတ်ကျွန်တော်ကိုရိုင်းကလည်းကြပြကြိုက်တယ်ကျွန်တော်ကိုရိုင်းကလည်းကြပြကြိုက်တော့ဟိုဥမာကြပြကြောက်တဲ့ចောင်းသားဒီနေ့တွေ့တယ်နော်ចောင်းသားတယောက်ကကြပြဆိုနည်းနည်းလေးတွန့်သွားတယ်တယောက်ကဆရာမီးတယ်ကြပြတင်မလားဆိုမတင်ဘူးတဲ့ကြပြကြိုက်လားဆိုတော့မကြိုက်ဘူးမကြိုက်ဘူးတဲ့နောက်ကျွန်တော်နည်းနည်းထပ်မီးတော့တိတ်မချိုက်ဘူးလို့ကျွန်တော်အာနာတွေနဲ့ရှော့သွားအာနာလို့ကျွန်တော်ပြောတယ်အဲ့တော့ဟိုကြပြမကြိုက်တဲ့ចောင်းသားတွေကိုကျွန်တော်သဘောပေါက်စေချင်တာကြပြဆိုတာဟိုနေရှုပ်ရှုပ်ထွေးတွေသကလုံးကြီးတွေနဲ့ရေးတာကြီးပဲမဟုတ်ဘူးတချို့တွေကပြင်ပလောကမှာထမင်းစားရေးတော့တာမန်လူတန်းစားတွေတုံးနေတဲ့စကားလုံးမျိုးတွေနဲ့တုံးပြီးတော့ရေးထားတဲ့ကြပြတွေရှိတယ်အဲ့ဒီကြပြမျိုးတွေဖတ်နိုင်လို့ရှိရင်အရန်လွတ်လွတ်ကူကူခံစားလို့ရတယ်ဟုတ်ကဲ့ဒါသူတို့သဘောပေါက်စေချင်တယ်အခုဒီကျွန်တော်သူတို့မေးခွန်းရှိမလားဆိုကျွန်တော်တစ်ချက်ဆက်လိုက်မယ်ကြည့်ပါဦးဒါပေမဲ့ဟုတ်ကဲ့ဆရာကနေပြီးတော့ကိုချော်ချော်ဆိုတာတည်ချင်တာလည်းရှိမှာပေါ့ဟုတ်ကဲ့နော်ရပါတယ်မေးပါကျွန်တော်ကတော့မေးခွန်းတစ်ခုတည်ပေးလိုက်ချင်တာအမှတ်ပေး gradient ဘယ်လိုလုပ်လဲဒါကိုချော်ချော်ဆိုပြောပြပြီနော်အမှတ်ပေး gradient အမှတ်ပေး gradient ကဟိုနည်းမြကျွန်တော်သူတို့ဟို quiz တွေလုပ်တယ်quiz တွေလုပ်တယ်နောက်ပြီးတော့ကျွန်တော်ဟို mid term တခုရှိတယ် final exam တခုရှိတယ်ဒီ summer month ဆိုတော့တော့တိတ်တော့ဟိုနဲ့ထူးထူးခြားခြားမရှိပါဘူးเนาะဥမာကျွန်တော်စလုံးပေါင်းနေမိတယ်ဗျာဟုတ်ကဲ့စလုံးပေါင်းနေဟိုနဲ့ဟိုပန်းဆိုလို့ရှိရင်တို့မှအောင်ပေါင်းတက်လာပေါ့เนาะဟုတ်ကဲ့ဥမာစားဆိုလို့ရှိရင်ကျွန်တော်စားလုံးနဲ့ပေါင်းထားမယ်စားလိမ့်နဲ့ပေါင်းထားမယ်ထမင်းစားတာကိုကျွန်တော်တို့ရွေးခိုင်းမယ်ဆိုလို့ရှိရင်မှန်အောင်ရွေးတက်ပါမလားဒီလိုဟာမျိုးတွေကျွန်တော်မေးတာပေါ့နော်ဟိုအခြေခံအဆင့်ဆိုတော့ဒါမျိုးတွေမေးရတာတင့်တော်ပါတယ်နောက်ဝါကျတွေကိုဟိုaffirmative ကနေ negative ပေါ့နော်မိုးရွာတယ်ရေးထားလို့ရှိရင်မိုးမရွာဘူးပြန်ရေးတတ်ပါမလားအဲ့လိုဟာမျိုးပေါ့နော်ဟိုညင်းပယ်တဲ့ဝါကျမျိုးပြောင်းတတ်ပါမလားအာဒါမျိုးတွေကျွန်တော်တို့မေးတယ်ဒါမဲ့ကျွန်တော်အဓိကထားတာတော့ကျောင်းစာသင်ခန်းထဲမှာဟိုသူများတွေ ਨੇ အငြင်းတမ်းပြောဆိုနေတဲ့exercise classroom activity လို့ခေါ်မယ်အတန်းထဲမှာလုံးနေကြိုင်နေတဲ့ကိစ္စတွေကိုကျွန်တော်ပို့ပြီးတော့အမှတ်ပေးတယ်ကျွန်တော် grading လုပ်ပေးတဲ့နေရာမှာကျွန်တော်သူတို့ပြောထားတယ်ဟိုနေဒီအမှတ်ရဲ့6အမှတ်ရဲ့40ရာခိုင်နှုန်းကအတန်းမှန်မှန်လာပြီးတော့ဟိုအကြောင်းသူကြောင်းသားစူးစမ်းထုတ်ကြောင်းသားတွေစူးစမ်းအားထုတ်နေမှာဆိုလို့ရှိရင်40ရာခိုင်နှုန်းကအလိုလိုနဲ့ကျွန်တော်သူတို့ပေးထားတယ်ကျန်နဲ့60ရာခိုင်နှုန်းတော့စာမေးပွဲတွေမှာမှန်အောင်ဖြေနိုင်ရတယ်ဆိုင်။ဆိုတော့40ရာခိုင်နှုန်းကဆိုတော့40ရာခိုင်နှုန်းကိုအဓိကလိုချင်တယ်ဆိုလို့ရှိရင်အတန်းထဲမှာမှလားလေ့ကျင့်ခန်းသူများတွေနဲ့မှန်မှလို့စကားအမြဲတမ်းပြောပေးအဲ့လိုဟာမျိုးပေါ့နော်။ဒါကိုကျွန်တော်အဓိကထားရတယ်ခင်ဗျ။ဟုတ်။ဆိုကိုခန်းနဲ့အဲ့ဒီမှာပြောသွားတာဆိုတော့ခုနစလုံးပေါင်းသုံးတာပြူတာမှန်မှန်ဆိုတော့အရေးပေါ့နော်။အရေးအပြောရောကိုခန်းနဲ့စာမေးပွဲမှာမေးလားစစ်လား။အပြောဆိုတော့ဟိုအပြော 1A လောက်မှကျွန်တော်မစစ်ဘူးခင်ဗျာ 1B လောက်မှတခါလေးကြာလို့ရှိရင်ကျွန်တော်ဟိုကျေးဇူးခင်ဗျာ 1B လောက်မှတခါလေးကြာလို့ရှိရင်ဟိုသူတို့စာပိုက်တူတူလေးဖတ်ခိုင်းတယ်အော်ဟုတ်စာပိုက်တူတူလေးသူတို့ဖတ်တဲ့အခါမှာဖတ်တဲ့အခါမှာထစ်ထစ်ငေါငေါရှိလားရှော့ရှော့ရှိရှိဖတ်နိုင်လားဒါကိုကျွန်တော်အကဲဖြတ်တယ်ဒါမဲ့ဟို 1A ဆိုတော့အခြေခံရဲ့ပထမပိုင်းလို့ခေါ်မှာပေါ့အခြေခံမြန်မာစားနှစ်ပိုင်းရှိတယ် 1A နဲ့ 1B 1A မှာကျွန်တော်အများဖြင့်စစ်တာတော့ဟိုနည်းဝါကျလွယ်လွယ်ကူကူဟာလေးတွေရှင်းရှင်းလင်းလင်းတူတူတုတ်တုတ်ဟာလေးတွေသူတို့ရေးနိုင်လားမှန်အောင်မှန်အောင်ဝါကျတိဆောက်ပုံနေမှန်ရလားဒါတွေကျွန်တော်စစ်တယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အရင်ကိုခန်းနဲ့တင်တင်ထားတာပေါ့နော်ဆရာတင်ထားတာចောင်းသားတွေရီးထားတဲ့ဟာလေးတွေဟုတ်တယ်ချူဟာလေးလည်းရီးစရာလေးတွေဖြစ်တာတွေ့တယ်ပေါ့နော်တွေ့တယ်ဟုတ်တယ်အတော်လေးရီးနိုင်ကြတာတွေ့တယ်ပေါ့လေဟုတ်တယ်ဟုတ်တယ်အဲ့ဒါဟိုဒီကိုခန်းနဲ့အနေနဲ့သူ့ကို structure လေးပေးပြီးတော့သူတို့ရီးခိုင်းတာအဲ့လိုမျိုးလားဟုတ်တယ်ဥမာဆိုလို့ရှိရင်သူတို့ကျွန်တော် debt တော့တော့ဒီတင်ကျင်နေဆိုလို့ဥမာပူတဲ့နေ့အေးတဲ့ကော်ဖီအေးတဲ့ညလှတဲ့မြို့အဲ့ဒီဒက်သုံးပုံသုံးနေ့သင်ပေးတဲ့နေ့ဆိုလို့ရှိရင်သင်ပေးပြီးသားလို့ရှိရင်ကျွန်တော်ကကဲကိုယ်စိတ်ကူးနဲ့ကိုယ်တခြင်းကောင်းစဉ်နေရေးကြပါလို့ကျွန်တော်ကလက်ချက်စတာပေးတယ်အဲ့ခါကျတော့ဘယ်လိုဖြစ်လဲဆိုတော့သူတို့ကရှိမဲ့စုမဲ့ဝါကြဝါဟာရလေးတွေနဲ့မဖြစ်ဖြစ်အောင်ရေးရတဲ့အတွက်တခါလေအမှတ်တမဲ့ကြပြလေးတွေဖြစ်လာအမှတ်တမဲ့ကြပြစာလမ်းလေးတွေပေါ့ဥမာဆိုလို့ရှိရင်ចောင်းသားတယောက်ကရေးထက်လိုက်တဲ့စတဲ့ညတဲ့ဥမာစတဲ့ညဆိုတဲ့စကားလုံးเนาะတကယ်မြန်မာလူတွေကပြောတာမှာရှိတာအဲ့သူ့အတွေ့ခေါ်တော့ spicy night ပေါ့အဲ့လေသူကဆိုအင်္ဂလိပ်လိုတွေးလို့ရောအတိတ်ပဲရှိတာဟိုအတိတ်ပဲတော့ကြပြာဆန်တယ်လို့ပြောရမှာပေါ့နော်ဟိုတာမန်လူတယောက်ကဟိုနင်းသူ့ကို
ဟိုစာစီစာကုန်းရေးပါဆိုလို့ရှိရင်ဒီလိုအတုံးနှုံးမျိုးတို့တို့စဉ်းစားမိမှာမထင်ဘူးသို့တော်လည်းပဲဒီအကြောင်းသားတွေကရှိမဲ့စုမဲ့ဝေါ်ဟာရလိမ့်နေမဖြစ်ဖြစ်အောင်တချင်းကောင်းစဉ်ရေးရတဲ့အခါကျတော့တခါလေသူတို့ထွက်ပေါ်လာတဲ့နှိုင်းရှင်ပုံတွေကစိတ်ဝင်စားဖို့ကောင်းတယ်စိတ်ဝင်စားဖို့အမှတ်တမဲ့ကဗျာအများလို့ကျွန်တော်ကပြောတယ်အဲ့ဒါလေး accidental poetry ပေါ့အမှတ်တမဲ့ကဗျာဟုတ်ဒီမှာမိကွန်းတစ်ခုတက်လာတယ်ဟုတ်ကဲ့ဟိုကောမက်ထဲမှာအရင်ပြောရတာတော့လေဟုတ်ကဲ့တယောက်ကသူတို့ငငယ်လေးတဲ့ကြပြိုင်နဲ့ကြီးထားတာပါတဲ့ဟုတ်ကဲ့အယံဝန်တာရတယ်နော်အော်ဟုတ်ကဲ့ဟုတ်ကဲ့ဟိုနောက်တယောက်ကမေးလာတာဆရာကဲတဲ့ဘောကမြန်မာလူမျိုးလားတဲ့အဲ့ဒါတော့ရှင်းရှင်းအကကျွန်တော်နာမည်ကြည့်လို့ရှိရင်နည်းနည်းသိမယ်ထင်ပါတယ်နော်ဟိုဝေါန်ဆိုတော့ကျွန်တော်ကဟိုတရုတ်လူမျိုးပေါ့တောတော်လည်းပဲကျွန်တော်ရန်ကုန်မှာမွေးတယ်ရန်ကုန်မှာကြီးတယ်ရန်ကုန်မှာတက္ကသိုလ်နောက်ဆုံးနှစ်အထိကျွန်တော်တက်ခဲ့တယ်ရန်ကုန်မှာကလေးကကျွန်တော်ကငငယ်လေးတည်းကစာဖတ်ဝါသနာပါတယ်စာချုပ်ပေါ့ဟောအော်နင်းနော်ဟိုမဝိုးရပြီဆိုလို့ရှိရင်ကျွန်တော်လန်ဒန်ကစာအုပ်အငှားဆိုင်မှာပထမတော့တိုင်းဝတ္ထုတွေဖတ်တယ်ဟိုအပေါ့သဘောနဲ့ပေါ့နော်ဟုတ်ကဲ့နောက်ပိုင်းကျတော့မှဟိုနင်းချစ်ဦးညိုတို့မောင်သာရတို့ဖတ်တယ်အဲ့တော့တဖြည်းဖြည်းနဲ့မြန်မာစာကိုပို့ပြီးတော့လေ့လာဖြစ်တာပေါ့အဲ့တော့ကျွန်တော်ဟိုမြန်မာလူမျိုးလားဆိုတော့ရင်ကျေးမှုအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တော့ကိုကိုကိုမြန်မာဆန်တယ်လို့ကျွန်တော်ပြောရမှာပါလို့ကျွန်တော်တို့အားလုံးမြန်မာပြည်ကလာတဲ့မြန်မာမျိုးပဲပေါ့ဟုတ်တယ်ကျွန်တော်တရုတ်ပြည်တစ်ခါမှမရောက်ဘူးเนาะတော်တော်သို့တော့ကျွန်တော်အဖိုးအဖွားတွေကတော့တရုတ်တွေပေါ့နော်တို့တော့ကျွန်တော်တရုတ်ပြည်တစ်ခါမှမရောက်ဘူးအဲ့တော့ကျွန်တော်ဘဝရဲ့မှတ်တမ်းထဲမှာကျွန်တော်တိကျတဲ့များဟာတွေကတော့ဗမာပြည်ကအတွေ့အကြုံတွေအဲ့တော့ကျွန်တော်ဗမာဆန်တယ်သို့တော်လည်းပဲကျွန်တော်လူမျိုးကတော့တရုတ်ပါတိတိကျကျပြောရမှာဆိုရင်ဟုတ်ကဲ့တရုတ်ဗမာတရုတ်လာပြီးတော့တရုတ်ဗမာAmerica ဟုတ်ကဲ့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 သုံးမျိုးစဖြစ်သွားတာကျွန်တော်ကဘယ်လိုပြောလဲဆိုတော့ဟုတ်ကိုယ့်ရဲ့အသွေးသားတရုတ်လေဟုတ်ကဲ့ဒါပေမဲ့ကြီးပြင်းတာကဗမာမွေးတာကဗမာဟုတ်ကဲ့အဲ့တော့ကျွန်တော်ကမေးလို့ရှိရင်ငါဗမာပဲကောင်းပါလေကျွန်တော်ဗမာလို့ပဲပြောတယ်ကောင်းပါလေတရုတ်လို့မေးတရုတ်လို့ပြောလဲကိုကလည်ထွက်နေမှာကိုကမနိုင်တော့ဘူးဘိုးလို့ပြောရင်လေတို့ကဘိုးတွေကရပြီလားလေဟုတ်တယ်တို့ဟုတ်တယ်မြန်မာရဲ့စာမြန်မာရဲ့စကားမြန်မာရဲ့ယဉ်ကျေးမှုယဉ်ကျေးမှုတော့လောက်ရတာနည်းနည်းခက်တယ်ယဉ်ကျေးမှုတခုဖော်ဆောင်တယ်ဆိုတာတော်တော်အားထုတ်ရတာဟုတ်မြန်မာစာမြန်မာစကားတော့ကျွန်တော်တို့ကရောက်တဲ့နာကိုတည်ဝါမှာတကယ်ဗမာနေပဲဟုတ်ပေါ့အကြောင်းမလို့ကိုခင်းတဲ့ဒီလိုနာမည်ကြီးတက်ကလို့မှဒီလိုမြန်မာစာကိုတင်တယ်ဆိုတာအရာကျွန်တော်တို့ကတော်တော်ထူးခြားတဲ့ဟောရလာလို့ကျွန်တော်ကဟုတ်ကဲ့ဟုတ်ပါလားအင်မတန်ကိုယူစီရပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုကျွန်တော်ကလည်းဒီလိုလောက်ခွင့်ရတာကိုအများကြီးဝမ်းသာပါတယ်ဝမ်းသာပါတယ်ဒီတာဝန်ကိုလည်းကျွန်တော်ဟိုနည်းလေးလေးလက်နဲ့ကျွန်တော်တတ်နိုင်သလောက်ကျွန်တော်ထမ်းပို့ပါမယ်ဒါမဲ့ဟိုကျွန်တော်ဟိုကဘာကျော်ပုတ်ကိုလို့တော့မပြောနဲ့နော်တကယ်တော့ကျွန်တော်ကဘာမကျော်ဘူးဟုတ်ကဲ့ညီမကုံဆောင်တို့ပါဘူးလေမလုပ်ပါနဲ့ဟိုတိတ်မြင့်သွားတဲ့ခါကျတော့ထိုနဲ့ကြလာလို့ရှိရင်ကျွန်တော်ဘုံကနေကြသွားလို့ရှိရင်ဒုက္ခရောက်တယ်ဟုတ်ကဲ့အေးကောင်းပြီပါဟုတ်ကဲ့ကျွန်တော်တာမန်ဟိုညီမအနုပညာနဲ့ညီမစာကိုချစ်မြတ်နိုးတဲ့လူတစ်ယောက်ဖြစ်တဲ့အတွက်သင်ခွင့်ရတာကိုကျွန်တော်ဝန်သားပါတယ်ဒါတော့ပါပဲဟုတ်ကဲ့အခုဒီကျွန်တော်ရဲ့စာဖတ်ပရိသတ်တွေအများကြီးရှိတာပေါ့ခုနဲ့ကိုယ်တိုင်လည်းတလက်စားတယ်နော်ကိုခင်းတဲ့ဟိုကအင်္ဂလိပ်လိုစာအုပ်ထုတ်ထားတဲ့ Amazon မှာရောင်းတယ်အဲ့ဒါလေးကိုတစ်ချက်လောက်2မိနစ်စာလောက်မိတ်ဆက်ပေးပါလားအဲ့စာအုပ်အကြောင်းလေးကိုအင်္ဂလိပ်လိုရေးတာနော်ဗမာလိုရေးတာမဟုတ်ချင်ကိုစာအုပ်ကိုကြော်ညာသလိုများဖြစ်နေမလားကျွန်တော်တကယ်တော့မှတ်ရမယ်လေဟုတ်စိတ်ဝင်စားမယ်ဆိုလို့ရှိရင်ကြည့်လို့ရကင်မရာတစ်ချက်ကြည့်ပြီးပြောပေးဟုတ်ကဲ့စိတ်ဝင်စားမယ်ဆိုလို့ရှိရင်ကြည့်လို့ရပါတယ်ကျွန်တော်စာအုပ်နာမည်က A Prayer for Burma လို့ခေါ်ပါတယ်A prayer for Burma ပါမြန်မာပြည်ကိုပထမဆုံးချိန်ပြန်သွားလဲပြီးတော့တွေ့မြင်ခဲ့ရတဲ့အတွေ့အကြုံတွေကိုကျွန်တော်ဆူဆောင်းပြီးတော့ပြန်ရေးထားတဲ့စာအုပ်လေးပါဒါမှဒီစာအုပ်ကထုတ်တာတော့ကြာပါပြီเนาะဒီစာအုပ်ကလွန်ခဲ့တဲ့9နှစ်10နှစ်လောက်ကထုတ်တာဆိုတော့ဟိုအခုနောက်ပိုင်းဖြစ်တဲ့တော့မပါဘူးပေါ့အဲ့တော့ဟိုနည်းနည်းတော့ဟောင်းနေပြီလို့ပြောရမှာခင်ဗျတိုးတော်လည်းပဲဟုတ်ပါတယ်ဒီစာအုပ်ကအင်္ဂလိပ်လိုရေးခဲ့တာပါအဲ့တော့ကျွန်တော်ကိုကင်းနဲ့ဝန်စားတည်တာလေအင်္ဂလိပ်လိုရေးတဲ့ဗမာအကြောင်းရေးရဆိုပြီးအဲ့စာအုပ်ကိုတွေ့တယ်တွေ့ပြီးတော့အင်္ဂလန်ကအေးကိုအောင်ကျော်မိုးတို့မိစိန်နဲ့ခေါင်းပေါင်းတဲ့မြန်မာစာအဖွဲ့တဲမှာကျွန်တော်ကတွေ့တယ်ဟုတ်ပြီးတော့ကင်းနဲ့ဝန်ဆိုတော့ဗမာအကြောင်းစိတ်ဝင်စားတာဩဒီနိုင်ငံရောက်တဲ့လူတယောက်ကဗမာပြည်အကြောင်းစိတ်ဝင်စားတယ်ဗောဆိုတော့ကျွန်တော်ကရှိတော့နောက်ရှိတော့မှမြန်မာစာလုံးတွေရေးတယ်ဆိုတော့မှမြန်မာမှန်းသိရပါနာမည်ကအင်္ဂလိပ်နာမည်ဖြစ်နေတာဟုတ်တယ်နော်ဟုတ်တယ်ဒါပေမဲ့ဒီနေရာမှာတခုရှိတာမြန်မာနာမည်ကိုထိသိမ်းထားတဲ့လူနဲ့အင်္ဂလိပ်နာမည်ယူတဲ့လူကဒီလူကြားတဲ့ဝင်ဆိုင်နေတာမှာအနည်းနဲ့အများဆိုနည်းနည်းတော့ကွာတယ်ဟုတ်
ကျွန်တော်နာမည်ဆိုလဲခေါ်ခဲ့တယ်လीဟုတ်ပါတယ်ကိုကိုကျော်ဆိုးဆိုလဲကေယောကေယောလို့ဖြစ်နေမယ်အဲ့ဒါလည်းဟုတ်တယ်ခဲ့တယ်ဟုတ်တယ်ဒါကြောင့်လည်းကျွန်တော်နားလေတယ်ဟုတ်တယ်အတန်းထဲမှာကျွန်တော်ចောင်းသားတွေဟိုနေသူတို့ခွင့်ပြုတယ်ဆိုလို့ရှိရင်ကျွန်တော်သူတို့ဗမာနာမည်ပေးတယ်အဲ့ဆိုဗမာနာမည်ပေးတာကတော့မျိုးရှိတယ်ဒီတန်းထဲမှာကြတော့ဘယ်လိုခေါ်မလဲဥမာဟိုចောင်းသူတယောက်ဆိုလို့ရှိရင်သူမှာအင်္ဂလိပ်နာမည်လည်းရှိတယ်ဗမာနာမည်လည်းရှိတယ်အင်္ဂလိပ်နာမည်က Evelyn ဗမာနာမည်ကယတနာအဲ့တော့ကျွန်တော်တမင်တသက်သူ့ကိုယတနာလို့ခေါ်တယ်ယတနာလို့ခေါ်တယ်အရင်နှစ်ကဆိုလို့ရှိရင်ကျွန်တော်စီမှာဟိုနေဟိုမိဘတွေကတော့ဟိုအိန္ဒိယလာတဲ့မိဘတွေပေါ့နော်ចောင်းသားနာမည်ကကပူရ်သူ့နာမည်က last name ကကပူရ်ပေါ့အဲ့တော့အင်္ဂလိပ်လိုမျိုးနာမည်ပေါ့သို့တော်လည်းပဲကျွန်တော်ကသူ့ကိုကိုကံပေါ်လို့ခေါ်ရမလားဆိုတော့ तू ကလည်းဟိုဟာရောလည်းဆက်ခေါ်ပါလေကိုက်ရောရတော့ခေါ်ဆိုတော့ကိုကပူရကျွန်တော်အတန်းထဲကျတော့မောင်ကံပေါ်ဖြစ်သွားတော့ဗျအဲ့လိုဖြစ်နိုင်လို့ရှိရင်ကျွန်တော်တို့ဟိုဗမာနာမည်ပေးတယ်ဟုတ်ဟုတ်ဟုတ်အမတ်တရားရေဒီနေ့အမတ်တရားပေါ့နော်အမတ်တရားရေအမတ်တရားဟုတ်ကဲ့ဟုတ်နောက်တစ်ခုကလေအခုဒါကအမေရိကန်မျိုးကိုရောက်နေတဲ့ဗမာတွေအကြောင်းပေါ့ဟုတ်နော်အခုကမြန်မာပြည်ကိုရောက်နေတဲ့နိုင်ငံသားတွေအကြောင်းကိုဆက်ဆက်ကြည့်လိုက်မယ်ဆိုရင်ဟုတ်ဗမာစာတင်နေနေဗမာစာကိုနားလည်ပြီးတော့မှမြန်မာပြည်မှာအလုပ်သွားလုပ်ငန်းလုပ်နေတဲ့လူရှိတယ်အဲ့ဒီမှာဂျာမနီကကောင်လေးတယောက်ရှိတယ်မီကီဆိုတဲ့ကောင်လေးဗမာလိုအရန်တက်ရုပ်ရှင်တော်ရိုက်နေပြီဟုတ်ကဲ့ဟုတ်ကဲ့နော်အဲ့တော့ဘာပြောချင်တာလဲဆိုတော့ကိုတတ်တဲ့ language အပြင်ဟုတ်ကဲ့အင်္ဂလိပ်စာကိုသင်ချင်တယ်ကိုတတ်တဲ့ဂျာမန်စကားအပြင်ဗမာစာကိုသင်ချင်တယ်ဟုတ်ကဲ့အဲ့တော့ additional language တစ်ခုပေါ့နော်အပူဆောင်ဘာသာစကားတစ်ခုတတ်ရတယ်တတ်ချင်တဲ့အရည်ရွယ်ချက်ရယ်ဟုတ်ကဲ့တတ်ရတဲ့အကျိုးကျေးဇူးရယ်အဲ့ဒါကိုဆရာကန်းနဲ့ဝင်ဘယ်လိုများအထက်ပြည့်ဖွင့်မယ်လဲဗျဟုတ်ကဲ့ကျွန်တော်ကလေကျွန်တော်ចောင်းသားတွေကတတ်တီကိုကျွန်တော်လေးစားတယ်ဟုတ်ကဲ့တတ်တီကိုလေးထားဆိုတော့ဒီလိုဗျဟိုဟိုမြန်မာစကားလို့မြန်မာစာလို့ခက်ခဲတဲ့ဘာသာစကားတခုကိုသင်မယ်လို့ဆုံးဖြတ်ပြီးတော့လို့ရှိရင်သူရှိသူရှိမှာအမားတွေခဏခဏပြောရတယ်အမားတွေ10က15ကလောက်ပြောပြီးမှအမှန်ကိုပြောတတ်လာတာဒီနေ့ဆိုလို့ရှိရင်ကိုညီညီတွေ့တယ်เนาะတချို့ဆိုလို့ရှိရင်ဟို3-5ကလောက်ပြောပြီးတော့မှမှန်တဲ့ဝါကျတခုပေါ်ပေါက်လာတယ်သဘောပေါက်သွားတယ်ဆိုတော့ဟိုလူရှိသူရှိမှာမရှက်မကြောက်နဲ့ဒီလိုဟိုနဲ့အမားတွေခဏခဏပြောပြီးတော့အပြင်ခံပြီးတော့ဘာသာစကားကိုလေ့လာတယ်ဆိုတာနေနေတော့တတ်တိမဟုတ်ဘူးကျွန်တော်ကိုယ်တိုင်လဲဟိုဂျပန်ဥပမာဆိုကျွန်တော်ဆိုလို့ရှိရင်ဂျပန်အနုပညာဂျပန်ယဉ်ကျေးမှုဝါသနာပါတယ်ဂျပန်ပြည်လဲမကြာခဏသွားလေတဲ့အတွက်ကျွန်တော်ဂျပန်စကားသင်တယ်ကျွန်တော်လည်းဒီလိုပဲလုပ်ရတယ်နော်ဟိုကျွန်တော်ဟိုဒေသခံဂျပန်နေနဲ့အမားယွင်းနေပေါက်တက်ခဲ့ရတယ်ကျွန်တော်ရှောက်ပြောပြီးတော့သူတို့ပြင်ပြီးတော့မှကျွန်တော်အမှန်လို့ပြောတတ်လာအောင်ကျွန်တော်လေ့လာအစဲတော့ထိတ်ဆိုးတင်တာမဟုတ်ပါဘူးနော်အစဲတော့မဟုတ်ဘူးကြာအစဲတော့မဟုတ်ဘူးကြာကျွန်တော်ဂျပန်ကာတွန်းနေခဏခဏကြည့်တော့အချစ်စကားတော့ကျွန်တော်ကောင်းကောင်းပြောတယ်ဂျပန်လည်းရည်ရစကားပြောတာဟုတ်ဟုတ်ကဲ့အဲ့တော့ဟိုမြန်မာဆိုလို့ရှိရင်မြန်မာစကားဆိုလို့ရှိရင်ကျွန်တော်အဲကျွန်တော်အတန်းထဲမှာရှိတဲ့နိုင်ငံသားသားចောင်းသူចောင်းသားတွေကျွန်တော်တော်တော်လေးစားတယ်။ဘာလို့လူရှိသူရှိမှကျွန်တော်ကကဲလက်တက်ဆမ်းပြီးတော့ဘာပဲဖြစ်ဖြစ်မှားမှမှားပြောကြည့်ပါဆိုလို့ရှိရင်အမေရိကန်ចောင်းသားတွေကအဲ့ဒါတော့ကျွန်တော်တော်တော်လေးစားတယ်။သူတို့ကမှားကမှမှားရောသူတို့ထပြီးတော့ပြောတယ်။မှားလိုက်ကိစ္စမရှိဘူး။သူတို့ကမှားတာပြောမှမှန်နဲ့အဆင်အောင်ရောက်နိုင်မယ်ဆိုတော့သူတို့ကောင်းတယ်မှသူတို့သဘောပေါက်တယ်။အဲ့တော့သူတို့ရေရေတင်းတင်းပြောတယ်။ကျွန်တော်လည်းသူတို့မမယွန်းယွန်းပြောတတ်အောင်ကျွန်တော်အားပေးတယ်ဟုတ်ကဲ့မားတာပြောစရာကိစ္စမရှိနော်ကျွန်တော်တို့မားပါစေမားတာပြောမှမှန်တဲ့နေရာကိုမှန်တာကိုပြောထားမယ်ဆိုတော့မားတာကိုရဲရဲတင်းတင်းပြောတတ်အောင်အမားလောက်တတ်အောင်ကျွန်တော်တို့အားပေးတယ်ဟုတ်ကဲ့ဟုတ်အဲ့ဒါဆိုရင်တို့အဲ့ဒီအမားနေဆိုဘယ်လိုလုပ်အကျိုးကျေးဇူးပြန်ရမလဲအမားလောက်လိုက်လို့ရှိရင်ဥမာတခါတော့ခင်ဗျာကျွန်တော်ចောင်းသူတယောက်ကဟိုနသမီကဲတယ်ဆိုတော့ဝါကြောက်ရေးတဲ့နေရာမှာကဲကိုရပ်ပလက်ဆက်နဲ့ကဲရမှာသူကစလုံးမောင်းမှပြီးတော့သူကနောက်ပြင်နဲ့ရေးထက်လိုက်တယ်။နသမီကဲတယ်ဖြစ်သွားတယ်။အတိတ်ပြလုံးဝပြောင်းသွားတယ်နော်။အတိတ်ပြရည်စရာဖြစ်သွားတာပေါ့။ဟုတ်ကဲ့။အဲ့တော့ကျွန်တော်အဲ့ဒီအကြောင်းသူကိုဟိုတည်တည်ချင်ချင်းပြလိုက်တယ်။အဲ့လိုဟိုနင်းစလုံးမောင်းမှတဲ့အတွက်အတိတ်ပြလုံးဝပြောင်းသွားတယ်ဆိုတော့သူလည်းရှိတယ်ကျွန်တော်လည်းရှိတယ်ဒလန်လုံးရှိကြတယ်။ဘာဖြစ်သွားတယ်ဆိုတော့အဲ့ဒီအမားရဲ့အကျိုးကျေးဇူးကနောက်ပိုင်းမှာကဲတယ်လို့ရေးလို့ရှိရင်အဲ့ဒီအကြောင်းဘယ်တော့မှစလုံးမမှားတော့ဘူးတသက်လုံးမှတ်မိသွားတယ်ခေါင်းထဲမှာဆွဲသွားတယ်နတ်သမီးကဲတယ်ဆိုလို့ရှိရင်အဲ့ဒီနတ်သမီးက3နိုင်လောက်အထိဘားမှာသွားပြီးတော့အပျော်ကျူးနေမယ်နတ်သမီးနတ်သမီးကဲတယ်ဆိုတာနော်ဟိုတင်မော့ပြန့်နေတဲ့မင်းသားဟိုလာကဲတဲ့မေခလာနတ်သမီးအတိတ်ပဲတွေကွဲသွားတယ်ဆိုတော့သူချက်ချင်းသဘောပေါက်သွားတယ်နောက်အဲ့ဒီအမားကိုသူဘယ်တော့မှမလုပ်တော့
အဲ့ဒါအမရဲ့အကျိုးကျေးဇူးဟုတ်ကဲ့သကလုံးနှလုံးလေးတိသွားတာပေါ့သကလုံးနှလုံးလုံးကောင်းတယ်တလုံးနဲ့တည်းမဟုတ်ဘူးကျွန်တော်သင်တဲ့သကလုံးကိုပြနောက်တလုံးမှသတိပါတယ်ဟုတ်တယ်ဟုတ်တယ်မှန်တယ်အခုလောကိုညီညီတောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီရင်ကိုကြိုင်းမြင့်တက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ပြန်လည်မျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ